모르잖아요 내가. Smile. Okay, what about we? Tissue leg goes in there. Eight or goes in there. I'm not talking about it. Eight hour. Timothy, you know, he's lying. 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 โอเคมาเลยเอาเมียนขันย้อนเลยตรงนี้ก็ใส่เสื้อด้วยนะแบบนี้มาเลยเอ๊ะเด้ก็ซ้ายเจอเราไม่ดูดุ้มจะไปกันนะแกตุ๊บพ่อพ่อมาจะไปแกไปเลยจ้าตะมาเอาสิดีดีง่ายเอาไปเลยควันย้อนเนี่ยอะดูสไมล์ทิชชูเลยนะบอลเรนเนี่ยควันย้อนเจ๋งนะเลยซีเอลกับจีด้วยมาโอ้เราเซลล์เราเลยจ้าเห็นแล้วก็ทิชชูเจ๊ด้วยแล้วก็ช่องคิดดีอ๋อ ปานิชมาอันนี้เนี่ยช่องเนี่ยดูว่าสไมล์ทิชชูอะไรต้องกูก้าวหมดเจ็บอยู่เปี้ยวมาจ้าอ๋อเนี่ยมาทิชชูเลยจะเอาช่องแค่ไหนต้องกูจะเอามาแค่ไหนจะเล็กจังมันเนี่ยจารุอ่าอันนี้ตรงดีซีเนี่ยอันนี้ตรงยาวสั้นเนี่ยดูว่าไหนมาดีซีเนี่ยเว้ยตรงมาเจ็บเลยโอเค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 โอ
ตัวนี้ชีวิตนะครับสามไปเนาะอ่ะสุสามไปเนาะ Ready 3 2 1 go โอ้ยเฟชั่นเอ๊ะเตบีกูเตะไปเตะစိတ်တည်ငြိမ်မှုစွမ်းအားသွားအဲ့မှာစတာပဲအရာအားလုံးကသူ့အနေနဲ့သူပုံမှန်လေးအဲ့လိုလေးအေးစီဖြေးလေးဆွဲသွားသွားပြီမာတာဖာတာသွားပြီရက်ချာသွားပါပြီမပြီးသေးဘူးမပြီးသေးဘူးဗျာကိုထုတ်လိုက်တော့ဒီမှာဝိုးဆိုပြီးတော့ဟဲ့ဘာလို့ပါလာလဲဟဲ့ဟာဟဲ့အမှန်ထင်နေလဲမသိဘူးအာHey girl. ဟာတော်သေးတယ်တဲ့လေစူအဲ့လာမကြိုးစားနဲ့တော့လေလွတ်ပါပြီဟာတကယ်ကြိုးစားတယ်ကြိုးစားတယ်ဟာညီမလေးက finish ဖြစ်သွားပဲအောင်နိုင်သူအောင်နိုင်သူစူကောင်းပြန်ပါလို့ပါအောင်နိုင်သူစူကောင်းပြန်ပါဖြစ်ပါလားနဲ့ကွာတီးမှလေကိုသေးဆုံးတီးပါကဲအဲ့မှာတိုင်းတော့တိုင်းတော့ကဲကျွန်တော်လွတ်တယ်နော်တသားလွတ်တယ်တသားလွတ်တယ်တိုင်းဒီမဲ့ခုနကအကြီးစက်ကြတော့ညနေနေဖြစ်နေတာတွေ့တာဒါဆန်တော့မဟုတ်သတိပထမရတော့ NVD လာကြည့်ပြီပါ NVD လာကြည့်ပြီပါဗျာလိုင်းရှုံးဆုံးရပြီတကယ်တူနေတဲ့နေရာကဒီရကြည့်ရင်ဒီရကြည့်ရင်အဲ့ဆိုရေကိုတိုင်းမယ်ရေကိုတိုင်းအနေသားတူရင်ရေကိုတိုင်းရေကိုတိုင်းအေးကိုတိုင်းအေးကိုတိုင်းငါတီချူးပဲအများကြီးပါတယ်ဟုတ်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 တယ်ကျွန်တော်အများပါတယ်ဘယ်လိုရှုံးတာလဲ။ငါ။အော်။အော်၊နှုံးတဲ့အတိုင်းပေါ့။ဘာလို့ရှင်းရမှာရော။ရှုံးမှာ။ကဲ၊အခုဆိုရင်တော့ဖြင့်ကျမတို့ရဲ့ကိုကြီးရဲလေးရဲ့ကိုကြီးရဲလေးပေါ့နော်။အမြင်နဲ့အကအလှအမြင်နဲ့အရှုံး၊အမြင်နဲ့ရှုံးတာ။ဟုတ်ကဲ့ညီလေးတွေအရှုံးပေးထား။ထုံးစံ။ရှော့ပေးထား။ထုံးစံအတိုင်းတော့မလို့။ကောင်းနော်။တနားတို့ဒီလိုလေးတင်ပေးထား။အသာ၃လုံးကထပ်ဖို့ကမလွယ်လို့။ကိုကြီးလေးကိုရည်သားတော်ရဲကောင်းကလေးရဲ့အရန်ကံကောင်းကသူက
နိုင်မြင်တယ်။အဲအဲ့လိုပြည့်တယ်။ကျွန်တော်တော့ပြင်နိုင်ကျွန်မပဲနိုင်။ကဲအဲ့တော့ admin နဲ့ကနေပြီးတော့မြန်မာတဆင်းဖွင့်မယ်လို့ကြားရပါတယ်။ကဲစပွဲကွဲလေးကတ်လို့ရပါပြီ။ဟုတ်ကဲ့ပါ။ကတ်လာပါပါလည်းမြိုင်ဆိုင်တဲ့ကတ်ပြပါအောင်။စူးပဲလေးလို့စူးပဲလေးလို့။ဂျေးစူးပါလေးလားဂျေး။ Okay ။စမိုင်းနော်စမိုင်း။အေး။အော်တကယ်မြန်မာတဆင်းပဲ။8.8.8.8.Hey. Hey. Yeah, yeah. Yeah, yeah. See me go my yeah line. My way line, my yeah line. It do. Hey, don't like that. Hey, don't like that. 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 Don't like that.哦啊那個那個爺爺眼那裡摸來吧眼那裡哦扛裡頭啊頭啊頭頭扛頭迷離的再抽吧迷離的迷離的再抽來啊加比啦不要提吧不耶抓吧你進去抓比啊我比你克拉進去撇歪克拉進去撇過嘿嘿Hey, Indian telling it. Hey, hey, hey. Hey, let's say bye. Say bye. Say bye. Come and let ya. But you let ya, no? Let ya. Let ya. Let ya, la. No. So don't take nothing, babe. Hey. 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 Hey.နိုင်ရောအတက်လာလာဘူးလားဘောလစီမလိုင်းဒါဆိုရင်လာဘူးလားပါလေစားရတော့ review လေးပေးပါမယ်ကျွန်တော်တို့ငယ်မအေးလေးတွေရင်အေးတော့စားရစားနေခင်ဗျာကဲကျမတော့စားနေတာကြာသုံးဆောင်ပါရခင်ဗျာဒီနေ့အေးပြီဆိုတော့ဟမ်စားဘူးတဲ့ဘာလို့လဲရစားရင်မတူတဲ့တမှုတူးရတဲ့နိုင်လုံးဘာလို့လဲဖြစ်ပါတယ် only လေးနေနဲ့ခဲတဲ့ရေခဲမပရင်နဲ့โนรีเนี่ยป้องพี่တော့တော့ว่าอนิดนี่ပါเฟ้งกดด่าတော့ฟูซี่ไม่ไลน์ขึ้นมาเลยด่าดีแค่หมกตาด่าไม่ไลน์อนิดผัดดีขึ้นมาเลยเนาะจนดีไซน์นำเมจี้ฟูซี่ไม่ไลน์ขึ้นมาเลยกดเอ้ากดฟีมไลน์มาล่ะโชยีเซมวยกูฟีมไลน์โชยีไซมวยไอ้กอนกูฟีมไลน์มาเนี่ยเอาเอพี่แล้วซิงมาพี่แล้วเซ็งๆเลยเนี่ยยาล่ะชื่อเนี่ยกูฟีมไลน์มาจนติดใจอืมเช่แค่มั้ยแบบนี้ราคาดูเวลาคงได้ขาจีนเนี่ยมีเนี่ยปางยาสว่าမျိုးဆက်30ไตอ่ะคงได้ขาจีนเนี่ยยางฉะเนี่ยไนลอนเอซ่าเนี่ยเยแกมัวบล็อกกางเนี่ยสว่าดิแท้ညှိုးเสียไม่ရှိပါဘူးရှင်กางว่าโอ้ตัวนั้นเหรออ๋อไม่ถูกพอดีมาเปียนัดตกตาเนี่ยอสงเนี่ยแหละพอดีมาอย่างอวยส่งเงินซ้อนเนี่ยก็ပြောดีป่ะแหละอ้งดีแบบป่ะแหละเดี๋ยวเราพี่รอมะลายแบบดิป่ะป่ะเปียตลอดก้อมมาอย่างเนี้ยแหละซ้ําเลยเนาะอย่างซ้ําเลยปิ่นๆเนี่ยนะเดี๋ยวหาที่ขึ้นมาเลยครับเนี่ยนัดตกตาป่ะตลอดก้อมကျွန်တော်တို့ဆက်ရအောင်ဆက်ရအောင်အရှင်းရမတတ်နိုင်ဘူးရမတတ်နိုင်ဘူးယန်တကယ်ကိုရတာရှိပါတယ်အဲကျွန်တော်တို့ဒီနိုင်ငံရေကဲမုတ်ဆိုင်မှာကျွန်တော်တို့ game နဲ့ soft ပြီးပါပြီ punishment လည်းပြီးပါပြီရတာရှိတဲ့ဒီရေကဲမုတ်တွေနဲ့တုံးတာတွေနော် coffee မလိုက်နေတကယ်ကိုပဲစားတော့ပြီးပါပြီတကယ်ကိုယန်မိုက်ပါတယ်ရတာရှိပါတယ်နောက်တစ်ပတ်ဒီမှာလည်းကျွန်တော်တို့ရဲ့ food round မြန်မာ team ကဘယ်ဆိုင်တွေကိုသွားမလဲဘယ်လို game တွေ short မလဲဘယ်သူတွေကရှုံးမလဲဘယ်သူတွေကရှုံးမလဲပါရစားတယ်ဆိုတော့ကိုဆက်လက်ဆောင်ပြီးတော့အားပေးကြအောင်စားတတ်ကြမယ်ဆော့ကြမယ်ဆိုတော့အားပေးကြပါဦးရှင်ကျွန်တော်အားပေးကြပါ See you in the safari